တဏှာနဲ့သဘာဝနဲ့ဆိုတာသူ့အတွက်တဏှာကြီးကိုသိကြတယ်အဲတဏှာနဲ့စာလို့ပြောတာတဏှာဆက်တယ်ဒီလိုပြောတာဒီလိုတဏှာကုန်းကိုဘာမှမရှိဘူးမိစ္ဆာကI don't know.
တော့ဘယ်လိုသွားလဲတော့ဥမာညာဘူးသူနည်းနည်းသူကနှမျိုးရောရောသွားတယ်ဆိုတော့နည်းနည်းသူကအဲ့ဒီတော့ဒီဟာအဲ့လိုအမှန်ဆုံးဟာကိုပြတဲ့အမှားဆုံးဥမာအာရမဏကိုပြောတယ်အာရမဏကိုအာရမဏအာရမဏမျိုးရင်းပါတော့တယ်အာရမဏမျိုးရင်းပါတော့တယ်အာရမဏမျိုးအာရမဏမျိုးရဲ့မှာကျောက်ဖြစ်တယ်။အာရမဏမျိုးမှာတော့သောရမေခါဝေဖြစ်တယ်။သောရကအာရမဏမျိုးဖြစ်တယ်။ဒီလိုမျိုးတော့သဘာဝကျဖြစ်နေတယ်။ဘာလို့ဒီလိုသဘာဝလဲ။အာရမဏကိုခေါင်းထောက်တာ။ဒါကလည်းဒီလိုဖြစ်နေတယ်။ဒီလိုသဘာဝကျတယ်။အာရမဏသဘာဝလား။ကိုယ်မျိုးရောသူ့ကိုပေါင်းတော့ပါတယ်ပြီးတော့ဘာသာဝင်ပေါ်နေတယ်ကျရနာဝင်ပေါ်တယ်ကျရနာမျိုးနဲ့သုရတိသာဝင်ပါတယ်အာရမဏမျိုးသုရတိသာအောက်လို့ကျရမအာရမဏသုရတိသာဒီဟာအာရမဏသုရတိသာကိုပြီးရကျေဒီလိုဖြစ်တော့ဘုရားကြီးပြောတယ်။ဒီလိုကြီးနောက်တော့အားဒီအာရိတုဒ္ဒအာရိတုဒ္ဒကြောင့်ကျန်နေတဲ့အာရမဏဘုရားဘုရားမြတ်ရာထားတဲ့ဘုရားပြုတော်ကဆက်ပြီးတော့ဒီသာသတ္တမှုကြီးကိုတုံးတယ်။ဒီမှာဒီသာသတ္တဒီကိစ္စတွေကတော့တုံးသွားတာအာရမဏရဲ့အတူတူရဲ့ဥပါဒိယသုံးပြီးအပ်တယ်။အဲ့တော့ကြာရင်တော့ဒီဟာကြီးသူကရဏာတစ်ခုဖြစ်တာ။ဖြစ်လာတာ။ကျောင်းနဲ့သုံးပြီးဖြစ်တာ။အဲ့တော့ဒီသုရတ္တဟာကရဏာဟင်းဝတ်ပြီးတော့အတန်ပေါင်းဒီလိုဟာဝင်နေတယ်။ဒါရောယဉ်ကျေးတော့ဘာသာကြောင်းလို့ပြောတယ်ဘာသာကြောင်းလို့ပြောတာလဲဒီလိုဖြစ်တယ်ဘာသာကြောင်းဝင်တာဘာသာကြောင်းဘာသာကြောင်းဘာသာကြောင်းအဲ့ဒီကြောင်းတော့အဲ့ဒီကြောင်းတော့အဲ့ဒီကြောင်းရတာတော့ဒီလိုတူတာကြောင်းပါဘာလို့တော့အဲ့ဒီမှာတော့ရတယ်တော့အာရိတုဒ္ဓကိုပါတယ်ပါဘူးဒီသာသနာ့ကိုသိရတော့အဲ့ဒီတော့ကရမတ်ကိုသုံးပြီးသိကြတယ်သုံးပြီးသိတာဒီလိုမျိုးပါသိတော့ဒီလိုမျိုးပါသိပါတယ်ကရမတ်ဟုတ်တယ်ဒီလိုများဒီလိုတွေအားလုံးပေါင်းတယ်နောက်တစ်ခါသိဉာဏ်နဲ့အဆင်ပြေတယ်ပါဘူးပါဘူးတော့အာဟုဒရာတိဟာဥပ္ပံဖြစ်နေတဲ့အာရမဏဥရိသာကအာရမဏဒီအာရမဏအဝိဇ္ဇာနိုင်တယ်ဆိုတော့အာရမဏဥရိသာအာရမဏဥရိသာကအာဟုဒရာတိအဝိဇ္ဇာနိုင်ကာမတုစိတ္တကဘုရားတို့ဘုရားတို့ကအာဟုဒရာတိဆိုတာကိုဘုရားတို့ကဟောတာဖြစ်တယ်ဘုရားဒီဟာဒီနည်းဒီလိုလေဘုရားကဒီမှာရှိရဆိုတဲ့ပါဠိအားရကနာကိုရတာကအတိအဝိဇ္ဇာဒီလိုရှိတယ်အဲ့ဒါပြန်ရကရဏာဖြစ်တယ်ဘုရားကဒီလိုပြောတာအဲ့တော့ကရဏာကိုဖက်တယ်လို့ပြောတယ်ဒီကိစ္စတော့ဒေါ်ရတိဘုရားဒီလိုရဖြစ်တာဒေါ်ရတိပါဝင်ရတာနောက်တစ်ချက်ဝတ်တာဘယ်လိုနဲ့ဝတ်တာလို့လည်းဒီစာရယ်ဝတ်တာရတာကိုယ်ရပါတာဘုရားကဘုရားကဒီလိုလည်းဘုရားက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 ဘုရ
နောက်တစ်ခါပြည်ကြီးတွေကတော့ဒီမှာဆိုတာဒီမှာပါတယ်ပြောတယ်ဘုရားရမနာဆိုတဲ့ကောင်ကြာရတာဘုရားတော်ဝင်တော်တော်တော်ကိုပြောတယ်ဘုရားတော်အောင်ရပါတယ်ဆိုတဲ့အဲ့ဒါအာရမနာတော့ပါတော့ပါကြာဒီမှာအားလုံးတော့ပါတယ်အားလုံးကိုခေါ်ပြီးတော့အောင်ကြည့်ကြရအောင်အားလုံးကိုအာရမနာဘုရားရာဘုရားသာသာဘုရားသာသာသာအာရုံပါဘာလို့ဒီလိုလဲ။အဲ့ဒါကျွန်တော်ကသိချင်တယ်။တရားလေးတွေစော့စော့ကြည့်ပေါ်။အဲတော့အာရုံပါရမနာဟာပါရမနာမျိုးနဲ့အတူတူသိချင်တာပေါ့။တရားလေးကိုဆောင်ရွက်တာကသူ့ကိုလိုက်နေတာဖြစ်ပါလား။ဒီကြည့်ကြရင်ဘာသာမဖြစ်ဘူး။ပုံလုံးကိုသိချင်တာပေါ့။အဲ့ဒီကနေစော့လိုက်တာ။ဒီနေ့ပြည့်တဲ့အာရုံကိုလိုက်။စော့လိုက်ရင်အဒီကနေပါနေကြတာ။အဲ့လိုမျိုးကိုစော့သွားတယ်ဒါလို့ဆိုရင်ပါပူကြတာကသူ့ကိုပါနေကြတယ်လို့ခါတာပါလို့ဆိုတော့တရားအတူကြော့တရားကြော့သွားပြီးပြီးရသွားတယ်ဆိုတော့ဘာဝါကနောက်အပြည့်လေးဆိုတာတကယ်တော့အဲ့ဒီကရဏာကြော့ပြောဒီတတိယဒီလိုလဲပါတယ်တရားနောက်တစ်ခါပါပူရဲပါတယ်ကွာအဲ့ဒါကြောင့်ပါပူပြီးလို့ဒီလိုပြောတာဒီလိုဒီလိုပါတယ်အာရဏာဒီဒီပန်ဒီအဆုံးဒီဆိုနောက်တစ်ခါပူရဲသာတာနဲ့မှာပါပူရဲမှာပါတယ်ပူရဲသာတာအတိအောက်ပါအဲ့ဒီနှစ်ခုကိုပြန်ပေါင်းတာဒါကြောင့်ဒီလိုအာပူပြီအဲ့တော့ပါပူရီမှာလည်းသူကမာဒိုနာရဲ့ဒေးမီယာစီကတော့ဒေါ်ဘုံကြီးဒေါ်ဘုံကြီးစိတ်ရှိသူအားတော့ဒေးမီယာစီကဒေါ်ဘိတ်ပါစီတော့ဒေါ်နာလေးကိုပါတော့ဆက်ဆက်ပြီးတော့အဲ့လိုလိုက်တော့အာရီရဲ့မှာခဏတော့အာပူရဲ့မှာဒါမှသူရှိနေတာလည်းဒေါ်ဘုံကြီးပါအဲ့ဒီဒေါ်ဘုံကအာရီရဲ့ကြောင့်ပါဒေးမီယာစီကတော့ဒေါ်ဘုံတော့ပါပူရီကလောဘမှုစိတ်သာဖြစ်ပြတာဖြစ်တာ။အခုပုဂ္ဂံနိဗ္ဗာန်လာရောက်တာ။အာရီရဲ့မှာလည်းပါတယ်ပါပူရဲ့မှာလည်းပါ။အဲကြောင့်အဲ့ဒီပါပူနဲ့ပါပူကိုပြောတာပါပူရီ။အဲ့လိုဆိုတော့ဒီလိုရဲ့ဒီသာကမနေ့ကလောဘမှုဆိုတော့အာဟုကိုပြောတယ်။ဒါအာဟုကိုသာအေးချမ်းလို့ဒါကိုသာရောင်းလို့တော့ဒီလိုပါနေတာကိုသာတော့ပါဘူး။ဒီလိုကြီးကြီးကအာဒီနဲ့အာပူကိုရောပါတယ်ဆိုတာဒီကြီးကြီးတွေကအဲတော့အောက်ပြုတယ်ဆိုတာဒီမှာဒီမှာလုံးဝတော့ပါရမနာကိုသင်ပြတယ်တော့အောက်ပြုတယ်ဒါကြီးကြီးကအောက်မှာပါတယ်ဆိုတော့အာရမနာဒီကိစ္စကဘယ်လိုလဲဒီပါမေဒီယာကိုရေတာတာအဲ့ဒီအောက်ကလာတော့အာမူရီနိုင်တဲ့ဆိုတော့ဆိုရတာတော့လောက်လို့ဆိုတော့ကျွန်တော်ကခုကြီးဆွဲပြီးတော့ပေါ်လို့တော့အာဒီနဲ့အာပူကိုရောတာရောတာတော့ဒီမှာ၃ခုရှိတယ်ဒီမှာ၄ခု၃နဲ့၄နဲ့ပေါင်းလိုက်တော့ဟုတ်တယ်၃နဲ့၄ကစီယာကိုပြောတာဒါတော့ဟုတ်ပြီဒါကြောင့်စီယာအင်ဂျန်ကြီးကိုခေါင်းရောင်းနေစီယာခေါင်းတော့အဲ့ဒါကျန်တာဖြစ်တယ်အဲ့ဒါကဝတ်ထားတယ်ဒီအနေနဲ့ဒီဘောရဲ့အတွက်ဒီမှာဆိုတော့ဘုရားရည်ဆိုတာဟာအာဒီနဲ့ဝတ်တာမျိုးကိုပြောတာဆိုတော့လောလောဆယ်တော့ဒီဝတ်ထားတဲ့မှာခဏမရဏတဏ္ဍာသုံးစားချက်ဆိုတာလောဘမှုမရဏတဏ္ဍာပေါ်လာအာဒီနဲ့မှာကလောဘမှုဖြစ်တာကျွန်တော်တို့ဒီမရဏတဏ္ဍာသောကိုသိလိုက်လို့ဝှထားရဲမှာလည်းပါတယ်အာဒီတဲ့လည်းပါတယ်ဆိုတော့အဲ့ဒီဝှထားနေ
အာရိယသောရာဝဋ္ဌာတိတောတုအဲ့တော့အမှန်တော့သူတို့ကြည့်ကြတယ်ဝဋ္ဌာထဲမှာထောက်နေတာအာရိယမှာသုံးနေတယ်ထောက်နေကုန်တဲ့ပုံမှာလေးဟိုတူရဲဟာဘယ်လိုလဲဒီလိုပါလေဟာတော့ဒီမှာဒီကံဒီကြီးအဲ့တော့ဒီကြီးကတော့အာရမနာရှိတဲ့ဒီမှာလာဆုံးတယ်အာရမနာအပြည့်အစုံမေတ္တာဒီပါမီယာသိရတာဒါဘောဓိယုတ်တာအပ္ပိအောင်ရတာအဲ့တော့ကရဏသုံးငါးခုအာရမနာဒီဟာကသုံးရတာလိုက်ဒီဟောရနေမှာဇနောတာသိနာတာသောရတံသာသင်္ခါရဝိသုညေတုံလေးသာဒီကွာတို့တော့ဥဟာကြည့်လိုက်တာကတရားမိသားကိုသိနေတာကြတယ်ကရဏာကအမျိုးဆုံးအဖြစ်ရှိတယ်သူတို့ကြီးတဲ့ကရှိနေတဲ့သဘာဝနဲ့လုံးလုံးကြောင့်သဘာဝတောင်ပြရတဲ့ကရဏာကြောင့်ရယ်ကရဏာကလေးတော့ကသဘာဝပြီးပြီးသားလို့ပြောတာအဲ့တော့သူကဒီစီးလာတယ်ပရမအတောအာဟိတောရဘိသေတ္တံမေသာတ္တပိယောဘောအာရမနာအတိဥပါဒိယသုံးပြီးကြည့်ကြသုံးပြီးကြည့်တော့ဉာဏ်နဲ့တိုက်ဉာဏ်နဲ့တိုက်အတိဥပါဒိယကျေနာပရမလောကအတိဥပါဒိယဘောလေအာရမနာဥပါဒောအာရမနာပိယောကျေနာရီနာကရလာနာနာနာကရလာရဲ့ရှင်နမကရလာကသုံးပြီးကြည့်ရမှာဒီဒီပါဏိယကဒီဒီပါဏိယကဒီဒီပါဏိယကဆက်လာတယ်အဲဒီဒီကြီးတွေကနောက်မှာပါသွားလို့ဒီကြီးတွေကဆက်တော့စတော့ပေါ့ဆိုတော့နောက်တစ်ချက်အာတုတ္တရတဲ့ကောင်ကိုလိုက်ရေးဒီကြီးကြီးကြီးတယ်ဝိသတာတကဝိသတာတိဝိသတာတိကဝိသတာတိကနေတော့အဲ့ဒီဝိသတာတိကနာရီကျတယ်ဝိသတာတိကနာရီကျတဲ့တော့ခုနကတော့အဓိပတိဥပါနေပြာဒုတိယကနာမှာမလိုက်တာမလိုက်လာရင်သူ့ဝိသတာတိကိုသိရတယ်ဒီကုရိဘာသာအတိအဝိဒါဆိုဒုတိယကနာကုရိဘာသာအတိအဝိဒါဆိုအားလုံးပေါ့သတ္တယကရဏဝဋ္ဌာဝဝဋ္ဌာကြတော့၆ပြီးကြည့်ကြတယ်အာရမနာမေယျဝိရဒအတ္တဝဋ္ဌာ၆ပြီးကြည့်တယ်၆ပြီးကြည့်ရလို့ဒီမှာကုရေသာဒရဲ့အတ္တိရောဝိဒါရဲ့အတ္တိပါပါတာကုရေသာဒရဲ့အဲ့ဒီဟာနောက်မှပြန်ပါရင်သူတို့ကိုစလို့ပြောတာလေကိုယ်ထမ်းပါတယ်လာကျင်းတော့ဒီသုံးပြီးကျင်းတော့ကိုရဇာအပြာဝိဒသုံးပြီးကျင်းတော့သူကလည်းပြောတယ်ဟောဒီမှာမေဒီယာနဲ့ဝေပြတာတော့တစ်ခါတော့ပြောလိုက်အဲ့ဒါကြောင့်ဒီဟာကိုစမေဒီယာဝေပြုတာကျန်တာလို့ပြောတယ်အပြာကဘုရားသာသနာ့ဘုရားကိုကိုရဇာအပြာဝိဒကအဲ့ဒီတော့ပါအဲ့လိုပါတာတော့သူ့ကိုဉာဏ်နဲ့တော့တစ်ခါပြည့်တော့စတယ်သူ့ကိုတော့ပြီးတော့ကျူးလာတယ်မေဒီယာနဲ့ဝေဒီယာကိုဉာဏ်နဲ့တက်စမေဒီယာဝေဒီယာကစဆိုတာကကိုရိဇာတဲ့အဒီအောက်ကနေသွားတယ်မေဒီယာဝေဒီယာကထဲလိုက်တယ်အဲ့လိုဉာဏ်နဲ့သိတာရတယ်ဘောပေါက်ကသူကဉာဏ်နဲ့ရင်းနဲ့တုံးတယ်အဲ့တော့နာမည်လိုကွာမတုံးတာလို့ပြောတော့ပြောတာ။ရတော့ဒီဟာတော့နာမည်နဲ့တုံးတာ။နောက်တစ်ချက်အာဟုရိတောရတိဟာဖြစ်တယ်။အာဟုရိတောရတိကဆိုတဲ့ဘာမှာပါရမနာဒီဒီဘာလို့ပြောလို့ရတာအပြာဟုတ်တာ၆ပြည့်ပြန်တယ်။ဒါကဖြစ်တယ်။အဲဒီကရဏာမှာဆရာတော်ကကိုရိဇာတာအတ္တိအောင်ရတာအတ္တပါတယ်ကိုရိဇာတာအတ္တိအောင်ရတာပါတိတော
အဲ့ဒီအတွက်နာမည်ကိုမပေါ်ဘဲနဲ့စတယ်ဆိုတာဘဝဟာဆက်ပါတယ်ဒီရက်ကတော့စပါတယ်ဒါတော့ဆိုးလာတာကအတိအကျဒီပါနေပြာဆိုးလာတာဒါကြောင့်သူ့ကိုသာဓုတိဒီပါနေပြာဆရနာလို့ပြောတယ်ဒီနေ့ပြောတော့ကြာပါလိမ့်မယ်သာဒီသာဒီဒီဥပါဒိယသာဆိုတာကဥရဇာတအတိတော်ဥပါဒိယဥရဇာတအတိတော်ဥပါဒိယဆိုတော့နောက်ကျိုးလာတဲ့အမူဒီဥပါဒိယနောက်တစ်ချက်ဘုသာရီလိုရတဲ့ပါဘူးအဲ့လိုဆိုလိုက်တဲ့အခါကျတော့သူကြည့်ကြတယ်ဒါကြေကံသူတို့ဒီဇိုင်းနဲ့ပြည့်စုံတယ်ဘယ်လိုဆိုတော့ခုနကငါသူ့ရဲ့ဇာတာသတ်ပြီးအောင်ကြတယ်စလို့ပြောတယ်ဇာတ်နဲ့ကူးလာတဲ့ဟာကိုနောက်ကပြန်ပြည့်ဘုမာရီမှာကူးလာတာအဓိပ္ပာယ်ဆိုတော့ဇာတိလည်းဒီလိုဒီကသူပါနေကြဝိညာဉ်တားဝိညာဉ်အဲ့ဒီဝိညာဉ်ကြီးကဒီမှာအပါရဟာကိုပရမယုတ်တိုးထားတယ်ကျမ်းစာတွေထားတယ်။ဒီဟာကိုခဏတော့ငါပြောအဓိပ္ပာယ်ဥပါနေကြီးအပါပါဘူး။ဝိညာဉ်ဥပါနေကြီးအပါပါဘူး။ဒီကမဲ့ဆက်ပါ။ပါရေဆုံးတော့အဲ့ဒီဟာကိုစတော့လို့ပြောပရမယုတ်လောက်ထားတယ်စတော့အဲ့တော့ဒီမှာသာဓိတိရေဒီယာဥပါတိယာကိုရေဒီယာပြောတာကတော့အဓိပ္ပာယ်ရေဒီယာဥပါတိယာဝေဒီယောကဒီကနေ့ကျတော့ဥပါတိယာအဓိဥပါတိယာကဒီမှာရရပါဒီကနေ့ခတ်တာခတ်ပါတော့ဘုလို့သာထိုးရတာဘုလို့ပါအစာဆုံးပိုးထားတဲ့ဆောင်ပုံပြီးပြောတဲ့ပါဘူးအဲ့တော့ကရဏငါးချက်ရပရမအလုံးဒီဟာကိုအဓိပတိအဓိပတိဥပါနေတရားကရဏပေါ်ဒီဟာကိုကြတော့ဥရေသာကအာတိအာဝိဇ္ဇာကရဏလို့ပြောတယ်။အဲဒီဥရေသာအရိယကဟောက်ကြတော့သက်ပါပါရတဲ့ဟောကအရိယတော့စလို့ပြောကျမ်းနဲ့တိုးလာတဲ့ဟာတွေတော့ကျမ်းနဲ့ကြာတယ်။သာမဏေရဝိသုဒ္ဓတော်။နောက်တစ်ခါအာပုရိသောရတိကမှာသာတိတိဥပါနေရဆိုတယ်။သာဝတ္ထာရိမှာသာတိတိဝိသုဒ္ဓဥပါနေရဝိသုဒ္ဓတော်။ဒါကလည်းဒီနမောတိဝိသုဒ္ဓ။သုဒ္ဓတိကတော့ဒီသီလာပြုပြီးသားကျရနာ။ကြရကြောင်းအာရမဏသာယအဓိပတိဥပါနေတရားဆိုတာဥရေသာကအာရိယဝိဒါဆိုတာသာမေဒီယဝိဒါဆိုတာသာတိပတိဥပါနေတရားဆိုတာသာတိပတိမေဒီယဥပါနေတရားဝိဒုဒ္ဓကရဏအာသင်ငါးပါးအပြားရှိတယ်အာရမဏကရဏသာဟုကိုယ်ရေအဓိကရူပနိဒိယကရဏာအားဖြင့်ပြောတာဟုတ်အဓိကရူပနိဒိယကရဏာအားအာရိဒရဘိဟာတိလေးမြတ်ပြုကြတော့ကောင်းစိတ်ဖြစ်ပြီးမာဇိလိုစိတ်ဖြစ်ပြီးမာဇိယဉာဏတံတေကိုလေးပြီးတော့ကိုယ်ကစိတ်ဖြစ်သွားတော့လေးမြတ်ပြုရတော့သိထားပြီးတော့ဥက္ကနာရထားပါသောမူသောမူသောမူမောမူဒုက္ခနာကောင်းသည်ရှင်သောသိစိတ်ဖြင့်လေသည်သောတာပန်မြတ်ကိုယ်တော်သည်သာရှင်သောသာအဲ့ဒါကိုတော့ရှိတယ်။ဒီနောက်ကောင်းသောဆိုပြီးဒီစီအားတို့သည်အာရမဏအတိတိဥပါနေတရားသုံးခုရှိတတ်တော်တရားမျိုးကိုသုံးခုရှိတယ်။သုံးခုရှိကြတယ်။သောကြောင့်ဘုရားတို့ကိုအမှုတော်၌အာရမဏအဓိပတိဥပါနေတရားရှိသူ့ကိုသာဝေဆိုရဲအာရမဏအဓိပတိ
一般你比较大家不愿意要带有好好的可能拿多少钱都是还想去跟他都是那种 era 的多宝宝这些都是都是比较好牛阿拉曼牛也都是比较好牛系列的那个他们那阿拉曼都是比较好的我把它给他都是好的这些系列的你一家也是我拉不起那种 era 我们都是现在都是比较拿住我现在是拿住我的心情要要我的压力我的拿住我的心情的压力是你拿上把你我拿住吧那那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 Aramana Saranahai Adibati Ubanidya Sarana Purejada Adi Aungda Sarana Samidaya Vajyoda Sarana Sadibati Ubanidya Sarana Sadibati Nidaya Ubanidya Vajyoda Sarana Nava Yaji तो नावारों ने अधिवेदी उपाने लिया करना रो चेई द्वापर अमुनी और अधिवेदी उपाने लिया करना नाई अलेम्य अभ्यूदा दो दौरमु सैसे थी नाजुरो सैसे थी नाजुरिया न्याना दंजो सैले थी नगुर्रा सैसे जुआदा दो अलेम्य अभ्यूदा दो ऐसा भी दो निवाने यो अधारता दौरमु दो मानु दे दोगा दाउ दाउ ये जिनो सही से लेगी दोगा इधर मिलिया को दाउ से लाजिनो फिर दे ले जा छापू फिर कोना ले जा छापू फिर दे ले जा कोना पी मारा था जो था जो का भी बाय नहीं बांग नहीं बांग पीडीआरओडी आरमेना अभी वैसे उबाने दिया कौन भी जानो दिया मिलोगी हो जाऊँ तो दिया रोगो अनुलोनाई अचारमना अभी वैसे उबाने दिया अभी सदाउले सिगाता ये हो गोई तो सदाउ दोला तो सिगरो सिगरता सिगरो आजुलता सिगरो जासता सिगरो उन्दा जासता हुआ सदा देगा उदो देगे आजुलो आजुलो आजुलता आजुलो सेवन आई वर्ड यागरा का दो ही है याब याब याबू याब हो गया आपको दुआ को दुआ दो ही है कुदलों कुदला दा कुदलों आकुदला दा कुदलों यागरा दा आकुदलों आकुदला दा आकुदलों आदिसे नारगा यागरों यागरा दा यागरों कुदला दा यागरों आकुदला दा ऐरा ऐरा जो ने काजी लोग की मदा हुई जहाँ तो जो लेनिया की जो महाजी हो न्यानाओ जो जो ले जो आता तो लेनिया की तो लोग की जो चंदा रहता बाँधने में वो खाओ ले जाते हैं खाओ तो जाओ थोड़ी यारों को तो जो ये बारी तो ना ये तो ये खोआ तो ये तो ये तो यार बाहु में तो आने का मत ना ना तो नामपुर ऐसा है अरियाव ग्राम के नाम वो औरों में पुरे ग्राम है अरियाव ग्राम तो पुरे ग्राम है अरियाव ग्राम के नाम नाइ सामाजिक जुड़ीना बा देवा चंदु देवा नौदा अभिन्या जातो इसको बने बनायो शरदा बिलियारोडी आरमना पुरे जादा अधिकाव जादा लेबिसी जादो डियानी बोई तो जाओ तो डियारो को न्यूलोनाई आरमना पुरे जादा अधिकाव जादा नी इनी हुए निजादा यहोवा कोई
ဒါပဲအကုန်လုံးပါရမီကိုအာရမဏပုရိသတာအတိအာဝိတတံဒီဆိုတော့ဣတိလေနောကဆက်ပြီးတော့ဒီရောဒီခါကြတဲ့ဒီပါဒီဒီလိုဟူတော်ကကြားကြားကြားသူကြားသူအဲနောက်တခါအကုန်လုံးအဲ့လိုဆိုလိုအဲ့လိုသွားမယ်နောက်တော်တယ်နဲ့သွားလိုက်သာမီတရားဝိပုဒ္ဒကရဏဟာယသွားပါလေဝါလောဘမှုမရဏအဲမဟုတ်ပါဘူးမနောတော်ရာဝိဇ္ဇာမနောတော်ရာဝိဇ္ဇာမရဏနာနသော၅ရက်ကြာကြောအပ်တတ်သောသူဒီသိမပြရည်တော်သက်ခွန်ရောက်သောစိတ်နှင့်ဒီပတ်တော်ခရိယဝတ်သူဒီတရားတို့သည်အာရမဏနိဗ္ဗာန်ပုရိသတာဝိပယုတ်တအတ္တိအာဝိကတသောက်ပြီးစီတတော်တရားမူပါ၏သောကြောင့်တို့တရားတို့ကိုအနုလုံ၌အာရမဏနိဗ္ဗာန်ပုရိသတာဝိပယုတ်တအတ္တိအာဝိကတံတိဒီလိုရေဒီဟာတရဟောတော်ဤရာရာပြာပြာသောတကသာတိပတိဥပနိတိယကရဏ၌အမေမြတ်ပြုတတ်သောလောဘမှုစိတ်ရှိစွာတတ်သောအမေမြတ်ပြုအပ်သောစိတ်သုတ်ဗန်နိဗ္ဗာန်ယောအသာရတာဒီတရားတို့သည်အာရမဏအဓိပတိဥပနိဒိယပုရိသတာအတ္တိအောယတာသောပိစီတတော်တရားမူကုန်၏ထို့ကြောင့်တို့တရားတို့ကိုအနုလုံ၌အာရမဏအဓိပတိဥပနိဒိယပုရိသတာအတ္တိအောယတံတိဧကံဝိဝေဒိယတယဝကုန်၏ယာအုထို့နောက်တကသာရိတိမေဒိယဥပနိဒိယဝိဒိယကရဏ၌လေမြတ်ပြုတတ်သောလောဘမှုမရဏတဏ္ဍာသောငါးကြည့်အပ်တတ်သောအလေးမြတ်ပြုတ်သောသိစုတ်တန်ဟဲ့ခရိယဝတုလေမြတ်ပြုတ်သောသုရိတောအပြာယဉ်ကြီးတော်သက်ကောမြတ်သောသိမြင်လူပတ်သောခရိယဝတုဒီတရားတို့သည်အာရမဏအဓိပတိနေတရားဥပနိတရားပုရိသတာဝေပျောတာအတိအာဟုရတာစိတ်ပစ္စည်းတတ်သောတရားမျိုးကိုသောကြောင့်တို့တရားတို့ကိုအနုလုံ၌ကာရမဏအဓိပတိနေတရားဥပနိတရားသူရိသာတာဝေပျောတာအတိအာဟုကတံဒီသိကံရုပ်ဉာဏ်ရဝါကိုဒါရေကရဏဘာမတ္တံသုရတိပါတယ်သူအပ်ဒီမဟုရရကရဏတရားသိနေတာကွာသုရတိသာသိနေတာကရဏအတိုင်းကွာသိတာအဲ့တော့ဒီဒီတိုင်းလေးဒီတိုင်းလေးဆိုတာဘာလို့ကျရမလားဒီအာရမဏရဲ့ကျရမလားအဲ့ဒါကိုအာရမဏမျိုးမှာကအာရမဏကောင်းပါအဓိပတိမေတ္တရာဆိုတဲ့ဘာဝတရားကြီးတော့ဒီမှာအကုန်လုံးပါပါအဲ့တော့ဒီအာရမဏကိုကောင်းကောင်းထားပြီးတော့ဘုဘကခုနှစ်ပြည့်ပြည့်နဲ့တဘာကတော့။ဝါကန်းတော့အဲ့ဒီအချိန်တိုင်းလေးအာရမဏမူအပြည့်ပြည့်တဘာသာ။ခုနှစ်ပြည့်ပြည့်လေးပဲခုနကတော့ဇရနာဆိုတာကဒီက၃ပြည့်ပြည့်နဲ့စားပြီးတော့၃ပြည့်၄ပြည့်ပြည့်၆ပြည့်ပြည့်၆ပြည့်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 ဆိုရတဲ့အာရမဏရောအတိအကျရောနှစ်ခုလုံးပါတယ်ဆိုရတဲ့ကြောင့်ဆိုရတယ်အဲ့တော့ဒီအာရမဏအတိအကျပါတာဒီသိနိုင်ကြပါဘူးဒီတော့အာရမဏမူအတိအကျတဘာသာ၌ဆိုရင်သာဓုတောရပညာကိုဆိုတယ်ဒီတရားတို့ဒီအာရမဏအတိအကျနှစ်ခုရှိတော်တရားမျိုးကိုဆိုတာဒီကြတော့နှစ်ခုကြီးခွဲဆိုလိုက်တာခုနသုံးခုကြီးကြိုင်နေအောင်ဒီကြီးရဲ့ဆိုတာမဒီကနော်ဒီအောင်ဒီကြောင့်ဒီရောင်းကိုလုံးလုံးလိုက်အာရမဏပစ္စယအဘိဓိပစ္စယဒီပတိယဒီကပစ္စယတော့သုံးပြီးတော့နောက်ကတော့တတ်မြင်ပါအာရမဏပစ္စယဒီပတိယသတ္တဝိသတ္တယောနောက်တခါအဲ့ဒီအာရမဏမူဥပနိဒိယကျော်သွားလိုက်ဥပနိဒိယသာပဲဖတ်တယ်တော့အာရိတောရပိယာဆိုတဲ့အခါမှာကရဏပစ္စယ
ကရဏာတစ်ချက်အဲ့ဒီလူကြီးနှစ်ချက်ကိုတစ်ခုပြီးပြောလိုက်တယ်သဘာဝနဲ့ပြောတယ်အာရမဏဘူဒီဒီလောကအာရမဏဘူဥပါနိတရားပေါ်တယ်ဆိုတော့ပြောတယ်နောက်တစ်ခါမေတ္တရားကိုပြောတယ်အာရမဏဘူမေတ္တရားပေါ်တယ်အာရမဏဘူမေတ္တရားဆိုရင်အဲ့ဒီအာရမဏလည်းပါတယ်မေတ္တရားလည်းပါတယ်ဒုရသနာကိုသာကြည့်တော့ဝဋ်ထာမှာပေါ်တယ်ဝဋ်ထာမှာသူက6ခုပြန်နောက်တော့သာမေတ္တရားကိုယူတော့တယ်ကရဏာကဖြစ်တယ်ကရဏာတစ်ချက်နဲ့မှာဒီကြီးရအများကြီးတော့သဘာဝတူတာတော့အာရမဏမူအရဟံအတိတိသဘာဝအာရမဏမူအစင်းတိုင်းမှာကြောက်လိုက်အာရမဏမူမိဂယသဘာဝအာရမဏမူဥပါနိယသဘာဝအာရမဏမူသုရေသာသဘာဝဝေစုဒ္ဓသဘာဝအတ္တိသဘာဝအာဝိဇ္ဇသဘာဝဆိုတော့ဒီလိုဆုံးဖြတ်ကြည့်ရအောင်ဆုံးဖြတ်ကြည့်တော့အာရမဏနဲ့အတိတိကိုဆိုရင်ပါတိသုရသဘာဝဆိုတယ်ကုလုံးပါအာရမဏရဲ့ဒီရောဟာရိသရတာဝန်ကြီးတယ်အာရမဏလူမိဂယတဘာသာဆိုရင်ကုလုံးပါရဝဋ်ထာဝန်ကြီးတယ်ဝဋ်ထာဝန်ကြီးတယ်နောက်တစ်ခါအာရမဏလူဥပါနိယတဘာသာမှာအာဒီသောရတဘာဝန်ကြီးကုလုံးပါအဲ့ဒါကြောင့်အာရိသရတဘာသာနှစ်ချက်ပါအဲ့ဒီမချက်ကသူလူတို့ကရဏာတစ်ခုသမာဓိဟာသူရဲ့ဟာကိုကြာရှိတယ်ဆရာကရဏာဖြစ်တယ်သမာဓိကလည်းသူရှိနေတယ်လို့ပြောတယ်အဲ့ဒီသူရဲ့ဟာကသူရဲ့ဟာကိုကြာရှိတယ်ဆရာကဆိုတော့အာရိတ္ထက်ပါလို့ပြောတယ်သမာဓိနဲ့သမာဓိနဲ့ကရဏာကြောင့်ဖြစ်တယ်လို့ပြောတယ်အဲ့ဒါကိုဘာသာတူရာဟုဝါနိယကုရေသာတာအာရမဏမူကုရေသာတာတဘာသာနာကုရေသာတောအာရမဏယောကုရေသာတာဟောပါရာဒီနံပါတ်အာဟုဒုရတိပါအာဟုဒုရတိသာတာအာရမဏမူဝတ်ယုဒ္ဓတဘာသာနာဆိုတော့ဝတ်တာအရကအာရမဏမူအတ္တိတဝါကနာယအာရမဏနဲ့အတ္တိနဲ့ပါရဲဟာအာဘူးလဲမှာအာဘူးမှာဒီလိုဖြစ်တယ်ဆိုအတ္တိအာဘူးအာရမဏမူအာဝိဒ္ဓတဝါကနာယအာဘူးအဲ့ဒီနောက်ကပြန်ပြောတယ်ပြီးတော့ဉာဏ်ရည်ကြည့်လိုက်မယ်ဆိုရင်အာရိယဘောဓိပါဒပေါ်မှာကျရတာဖြစ်တယ်ဝဋ်ထာနဲ့ဘယ်မှာဝဋ်ထာဖြစ်တဲ့ကျရတာဖြစ်တယ်ဘုရားနောက်ကအာမှုသုံးချက်ဘောဓိအာမှုသုံးချက်ကျရတာဖြစ်တယ်အဲ့ဒါကိုသုံးတယ်။ဒါနဲ့ဒီအာပုရိဝဋ္ဌာကိုပြောပြမှာလို့တော့ပြီးတော့ဒီမှာကြည့်လိုက်လို့ရှိရင်သုရဏိကသုံးချက်ပဲ။အာဒီအာပုရိဝဋ္ဌာ။အာဒီအာပုရိဝဋ္ဌာ။အာရိယနှစ်ချက်။အပြည့်အစုံနဲ့ဒီပါလိမ့်ပြ။အဲ့ဒီနှစ်ချက်ကိုပေါင်းလိုက်တော့ကရဏာတစ်ချက်ဖြစ်တယ်။နောက်တစ်ခါအာပုကသုံးချက်။ဘာပေါင်းလဲမြေဥစီ။ဝိဉ္ဇဉ်ကတော့သဘာဝသုံးချက်တော့အာဟုသုရဏိကဆိုရဲအောင်သုံးချက်ရှိတယ်။ဒီလိုသဘာဝတူအောင်။တော့အာရမဏမူဝိဇ္ဇာတဘာကအာရမဏမူအတ္တိတဘာကအာရမဏမူအာဟုသုရဏိကသဘာဝသုံးချက်ကအာဟုသုရဏိကဖြစ်တယ်။အဲ့ဒါကိုကရဏာဖြစ်တယ်။ဝိဉ္ဇဉ်ဖြစ်တယ်။ကရဏာကြောင့်ဝိဉ္ဇဉ်ဖြစ်တယ်။နောက်တစ်ခါဝိဉ္ဇဉ်ဒါနဲ့ပြိုင်တဲ့အခါကျတော့ဝဋ်ထာရဲမှာ
ဘုရားရဲ့မှာရှိတဲ့ဘာရမနာမှုမေဒီယာမေဒီယာနဲ့ကြိုင်နေဝှထာနောက်တော့ကဘုဇိဝတာနဲ့ကြိုင်နေဝှထာအဲဒီဝှထာနှစ်ခုပေါင်းလိုက်တော့ဇေနနာတစ်ခုပါဟုတ်ပြီ။ဒီမှာအခုအပြည့်အဲတော့သဘာဝကဒီလိုဆိုရတာကတော့အာရိသာမှုကသုံးသုံးချက်ပဲဆိုရတယ်။ဒါကြောင့်ဒီဟာလေးကတော့ပြောတယ်။ဒါတွေကကရဏာအတွက်လုပ်တာ။ကရဏာဘာလို့လဲဆိုတော့အာတိနဲ့အာပုကိုပြောတာအာပု။အဲဒါကြောင့်အာရိနဲ့မာလဲပါတဲ့သုံးချက်အာပူရဲမှာပါတဲ့ဒီအဲဒီသုံးနဲ့လေးနဲ့ပေါင်းလိုက်တော့တောက်ပြီးပြတ်တယ်။သုံးနဲ့လေးပေါင်းလိုက်ရင်တောက်ပြီးရတယ်။ဒီဘာလို့ကလဲ။ဒီမှာကသုံးနဲ့လေးနဲ့ပေါင်းတယ်။ဘုံနဲ့လို့ပြောတယ်။ဒါဘောင်းလို့လည်းဟုတ်တယ်။အာရဏာရီယာတယ်။အဲ့ဒါကြောင့်ဒီလိုပါနေပြပါတယ်။အရကဝဋ္ဌာရိကနိဒိယရဲ့ဥရေဥပါတိတရားရဲ့ဝိဇိတရဲ့အရာတွေပါနေတော့လို့ဆိုတာဝဋ္ဌာရဲ့ပါဠိကိုပြောတာဘုရားအဲဒါကြောင့်ဒီနှစ်ခုဟာကရဏာရဲ့ပြီးတာပဲအပေါ်ဆုံးခုနဲ့သဘာဝကြောပြီးတာဘာလို့အောက်ကတရားမျိုးတွေကပြီးကြောက်တယ်ဒီထဲမှာပါတဲ့ပြီးတာဘုန်းတော်ကပါတာပေါ့သောရဒိသာသုံးခုအာတိသာဘူဝတ္ထာသောရဒိသာသုံးခုသောရယံသိတိသောတာသဘာဝအမှုအရာကြောင့်ဒီဟာတွေတကယ်သတိဉာဏ်ကကျေနပ်လာတာသဟာမျိုးပုံစံတွေကျန်တဲ့မျိုးတွေကိုသူကပြောတာသတိဉာဏ်ကျေနပ်လာတော့အာရမဏဟာအာရမဏမျိုးတွေပါတော့တာသူတို့ကြေကြတော့ပကိန်းကားတော်နာမည်ပေးပြတယ်ပကိန်းနဲ့ပါတယ်သဟာနဲ့လည်းပါတယ်ဒီလိုမျိုးကြတော့ပကိန်းကားကျရနာသာကျရနာအပါကြချင်းပြောပါမယ်ဘုံဘုံမိဒ္ဒကာနဲ့လည်းပါတယ်ပကိန်းနဲ့လည်းပါတယ်ဒီလိုမျိုးကြတော့မိဒ္ဒကာကျရနာပကိန်းကားကျရနာအပါကြချင်းပြောပါမယ်ဒါတို့ကြားရတဲ့အနေနဲ့ပကိန်းကားကျရနာအားလုံးကအာရမဏသတိမျိုးရဲ့မှာလာ။ဒါကြောင့်သတိနဲ့ကအာရမဏပတိမကကိုပြောပြလို့အာရမဏကရဏ၅ချက်ပြောတာပါ။သတိကတော့ဘာလို့ပြောပြလဲ။ဆိုတော့ဒီသံပန်းကုန်းကိုရဲမှာတော့သတိကလည်းပါဖြစ်တာ။ဒါဝင်လည်းသဟာမိဒ္ဒကံကမှမဟုတ်ဘူး။ဒါကလည်းမဟုတ်ဘူး။သတိမျိုးဆိုတာဆိုတော့အာရမဏဖြစ်တဲ့သတိမျိုးပြောပြတယ်အဲ့တော့ဒီမှာကျက်ဆိုတော့အာရမဏကရဏကိုပေါ်ခဲ့ပါတယ်အာရမဏကရဏမှာဒီတော့၅ခုမှာအတိအကျဉ်းစားနေတဲ့ကရဏကိုပေါ်ထုတ်ခဲ့ပါတယ်အာရိယကတောင်ပြလိုက်တယ်နောက်ထာကုရေသတာအတိယဝိရကရဏကိုအကြောက်ပေါက်ခဲ့ပါသေးလို့ကြားထုတ်ခဲ့ပါအာရိယကတောင်ပြလိုက်တယ်ဒါကြောင့်နာမည်ရိယာသဘောပေါက်တယ်။ဒီရက်ကြာပါလိမ့်မယ်။ဒါက၅ချက်၊၅ချက်ကိုသိနိုင်တယ်။နာမည်ပြတာကိုနာမည်ပြတာကပထမဆုံးသိတဲ့ကရဏကိုသူ့ဘူးဝတ်သက်ထားတော့မူလကြီးရှိတယ်ဆိုတာ။ဒါကြောင့်ပထမဆုံးအာရိမှာအာအာအာဒီအာရမီဆိုတော့သုံးခုရှိတယ်အာရမဏလုံးကိုအားလိုက်တဲ့ဆိုတော့အဓိပ္ပာယ်တရားမျိုးကိုနာမည်ပေးလိုက်တယ်ဒီပါဠိ။အဲဒီဒီကိနကူအားတကယ်လို့အောက်မှာဒုတိယတတိယစာရအောက်မှာပါတယ်သူတို့ကိုဆက်မဆဲစာကိုးတော့ခုကြတော့အာဟုကိုဆိုတဲ့အချိန်မှာအဓိပ္ပာယ်တရားမပါ။မပါတဲ့ဆိုတော့ဒီမှာပါတဲ့ဒီစီးသုံးလို့ပြည်တာကြောင့်ဖြစ်နေတယ်။ဘုရားသာသာအဓိအဝိဒါသတိယကရဏဥွားတဲ့အခါကျတော့တကယ်လို့အဲ့ဒီဒုတိယကရဏနေပြီးတော့ဒီတတိယကရဏမှာပါလာလို့ရှိတယ်။အဲ့ဒီသူရဲ့ဒီစီလေးတွေရဲ့ဆက်တယ်။သူကကိုယ်ရဲ့ကတအာရိယဥစ္စာကစတဲ့ပုံစံတော့လိုက်။စတော့ပြီးတော့ဝဋ်ထားတဲ့မှာနေပြာနဲ့ဝဋ်ထုတ်တာ
ဘုရေကလည်းအရိယဝိဒါထပ်လိုက်တာ။အဲဒါကြောင့်သူကနေစတယ်စတော့။စတော့ရင်အဲဒီစတော့တဲ့အတိုင်းနဲ့နောက်ကတော့ပါတဲ့ဟာကြံရတယ်လို့ပြောတယ်။အဲလိုမျိုးနဲ့ဒီမှာကျတော့လည်းစတော့တဲ့ပြောလို့ဒီလိုပါနေပြရတာ။ဘုမေဘုရေကအဘူရီမှာကျွန်တော်ကကိုရဇာတာကိုအဝေဒီယောတာအပ်ပြီးကိုရဇာတာအတရားဥဒ္ဒရာနာပါတယ်။နောက်တစ်ခါအဒီတိဥပါနိတရားလေးပြီးတယ်။အဲဒါကြောင့်မလို့သူ့ကိုသာဒီတိဥပါနိတရားဆိုတဲ့အားလေးပြောတယ်။ကိုရဇာတာအတရားဥဒ္ဒရာ။ဒါတော့နောက်သင်္သမဇရနာကြတော့ဒီမှာအဒီတိပါဠိသာဆိုတော့ဒီမှာမဆက်လို့ရပါဘူး။ပရမတ္ထပတ်ကိုထားတယ်ဆိုတော့သာတို့တော်ကဒီကုရေကလည်းအတိအဝိဒါပဲ။အဲကြောင့်ကျန်တဲ့ဟာဒီဟာတွေကတော့အဒီတိရောအနိဒိယရောဥပါဒိဒိယရောဘောဓိဒါနဲ့ဒိဋ္ဌိတို့ကိုထား။အဲဒီလေဒီတွေကကျွန်တော်အဒီတိဥပါဒိဒိယဒီမှာသတ္တနာမှာပါလို့ရတယ်။ပါဠိသာဆိုသူ့ပါသာလုံးပြီးတော့သွားမယ်ဆိုပြတာ။ပရမတ္ထသာလုံးပေါ့။ကိုယ်လာတာကိုလည်း။အဲ့ဒါကနေဒီအဲ့လိုနာမည်ပေးနေတာကဘာလို့ပြောလို့လဲ။အဲ့ဒါသူ့ပါရင်ဟာကိုယ်လာတယ်။အားခုတော့ဟောကြည့်ပြရတော့ဒီကရဏာတည်းကြီးပါ။အဲ့ဒါအာရဏကရဏာကိုပါပြ။သဘာဝကုန်တဲ့ကိုကျရနာလုပ်လိုက်တော့ဒီမှာအာဒီကနှစ်ချင်းပေါ်ရတာပါ။အဲ့ဒီနှစ်ချင်းကိုဒီနဲ့ပေါင်းလိုက်ကျရနာလုပ်တယ်။နောက်တစ်ခါအာပုက၃ချက်ဆိုတာသဘာဝ၃ချက်။အဲ့ဒီသဘာဝ၃ချက်ကိုပေါင်းလိုက်တော့ဒီဒီကျတဲ့ကျရနာဖြစ်တယ်။နောက်ဝတ်တာကဒီမှာနှစ်ချက်ရှိတယ်။အဲဒီနှစ်ချက်လုံးပေါင်းလိုက်တော့ဟောပိစီပြတ်တော့ပြန်လာတဲ့ဖြစ်တယ်။အဲလိုဖြစ်ပြီးမှအာဒီနဲ့အာဟုကိုပြန်ရောတဲ့အာဟုဖြစ်တယ်။အာဒီထဲမှာလုံးလုံးမရတော့ဘူး။လုံးလုံးမရတော့ဒီနေ့ကအာဒီနဲ့အာဟုကိုနှစ်ခုလုံးပါတဲ့အာဟုဖြစ်တယ်။အာဟုဖြစ်တယ်။နောက်ကအာဒီနဲ့ဝတ်တာကိုပြန်ရောလိုက်တယ်ဝတ်တာအဲ့ဒါသာဘူးလို့ထားတယ်။သဘာဝတရားတွေဖြတ်ပြီးပြန်ထုတ်။ဟုတ်တယ်ဖြတ်တယ်။အခုပြန်ပြော။ဒါကြောင့်အဲ့ဒီကျရနာအတိုင်းကြီးတာပြီးထားတဲ့လေတော့ပြီးတော့ပေါင်းထဲမှာနောက်ဆုံးအချက်ဖြစ်မှာပါ။ညာနဲ့ဆိုရင်သောရတိကဝတ်တာတော့ပေါင်းလို့ပါဠိနဲ့အာဟုသောရတိကဝတ်တာပါရဘောလို့လည်းဒီတရားတွေကဒီဟာတွေထိုးလိုက်လို့အပါရိဓာတ်တွေဒီမှာကိုယ်ရဲ့ဇာတာထိုးလိုက်လို့ဘုရားပါဘုရားအဘူဘုရားအဲ့ဒါကြောင့်ပမသောရဏေသာရှိပါတယ်အဲ့ဒါကိုဒီမှာဒီကိုယ်ရဲ့အသိဉာဏ်ကိုဉာဏ်နဲ့သိရတော့ဉာဏ်နဲ့သိရတဲ့ပါရိဓာတ်ကရဏာရည်ကြီးအဲ့တော့အာရဏာတို့ပြောတာ။ဘုရားသာကိုပြောတယ်။ဘုရားသာတို့ပြောတယ်။ကရဏာဘုရားသာပြီးတော့ကရဏာကိုပြောတယ်။အဲ့ဒါကိုဘုရားတော်ဝင်ပြောလိုက်တော့မိစ္ဆာပြန်ပါတယ်။မိစ္ဆာကတော့ဘုရားသာနဲ့ကရဏာကိုပြောတယ်။ဒီကတော့အဲလိုမျိုးသိပါတယ်ပြောတာ။ဘုရားသောရတိကဒေဝတာတို့ကသမာဓိအသင်္ခါဝါရဟောဒီကိုလေးတွေတော့ပေါ့ဗျာအာရဏာတို့ပြောတယ်အတော်ဆုံးကအဲဒီပသိဉ္စာမျိုးတွေမှာသဟာမျိုးမပါတဲ့ဉာဏ်မျိုးတွေဟောတယ်ပသိဉ္စာဟာကရဏာကိုဉာဏ်ဟောလိုက်တဲ့အချိန်အောက်လက်ကျတဲ့မျိုးတွေကကရဏာဖြစ်တာအဲဒီကရဏာရဲ့နေရောသတိပြုနေတဲ့ဆွဲထုတ်တာသဘာဝတရားတွေဒီတော့ကရဏာကိုဟောတာ
那叫那些萝卜吧，妈妈吃的，然后咱们那一个外面那地啊，大妈一家的照顾，照顾，给他照顾。
ပြီးတဲ့ဆံပါတဲ့လည်းတော့လောက်တယ်။ဟာ။တော့ဘယ်လိုကောင်းလဲဆိုအနန္တရပစ္စည်းကရဏာမှာသာဒီဝနဲ့သုံးပါးကြာရှိတယ်။ဥပါနေယံနဲ့အနန္တရပင်နာဥပါနေယံနဲ့ပြည့်စုံတာကရဏာ။ဒါရတာသာဒီဝနကတမ်းမှာဆံပါကမှာသုံးပါးပဲဒီလိုပါတော့ဘူးရာလို့ရှင်ပေါ်။ဟောကြည့်ပါတယ်။အနန္တရနာအနန္တရကရဏာကြီးကရဏာနာသီလာရိဝိလာကရဏာသာဝေဝနာကရဏာသာကမ္မကရဏာသီသုံးပါးပြောရှိသည်ဟိုသုံးပါးတို့တွင်သမဏန္တရာဥပနိရိယနရိဝိလာကရဏာကိုသိင်းစွာဟောတော်မူဟောကရဏာ၌သွားပါသေးတာသောရတိနာဟုသွားဉာဏ်သာတို့သူမည်နေပါနောင်တော့သောသေဒီလိုကိုလည်းဒီနောက်နောက်တော့သေဒီကိုသင်္ကေတဉာဏ်သာတတ်တော့ဉာဏ်တော်ရှိပြီးရှင်တော့သိသေးတော့သိသေးတော့ပါတယ်လုံးစုံတော့ဘုဒ္ဓကြီးကနေနာမကျန်တာ၄ပါးဒီတရားတို့ဒီအနန္တရကမန္တရဥပါနေယနာတိဝိကတာငါးပစ္စည်းတော်တရားမျိုးကြီးဒီတို့ကြောင့်ဒီတရားတို့ကိုဒီလူလုံးနိုင်အနန္တရကမန္တရဥပါနေယနာတိဝိကတာဒီသတ္တဝိညာတယောဟောဘုံသောရကသာဒေဝနာကရဏာ၌သောပါရဝမေဟိုရင်းပါနောက်နောက်သောသောဣဇပဏတာပရမဇောပူဇောခြင်းသောပရမဇောပူဇောခြင်းသောနောက်နောက်သောသောဣဇပညာတာတတော်အဆုံးသောခြင်းသောရှင်းရှင်းသောလောကီသောသတ္တသတ္တရိပါဒီတရားတို့သည်အနန္တရသမဏန္တဥပါနေယအာဒေယနာနတိဥဒ္ဒာသောပိစီတောတရားမျိုးကိုထို့ကြောင့်တို့တရားတို့ကိုဒီအမှုလုံး၌အနန္တရသမဏန္တဥပါနေယအာဒေယနာနတိဥဒ္ဒံဒီသီလိဝိရိယတယောဟောဤသောကသကမ္မကရဏာ၌မေဃာနန္တဖူလေးကွာတတော်မလေးခုစေရနာဒီတရားတို့ဒီအနန္တသမဏန္တဥပါနေယကံမနတ္တိဝိဒတာသောပိစီတတော်တရားမျိုးကိုထို့ကြောင့်တို့တရားတော်ကိုနှုတ်လုံး၌အနန္တသမဏန္တဥပါနေယကံမနတ္တိဝိဒတံဒီဧကံဝိဒိတာယောဟောကိုသောတ္တပိဖြစ်ပြီးတာအနန္တကရဏသုံးချက်ရှိတယ်ဒီဟုတ်ပြီသောရတ္တာသုံးလို့အဲ့ဒါကိုသဘာဝလုံးဆိုတော့ဒီခေါင်းတော်ငါးပြီးစီကအနန္တရာကိုမူထားလိုက်တယ်။မူထားလိုက်တော့သမဏန္တရာကိုမူထား။နောက်တစ်ခါဥပနိဒိယမူထား။နောက်အင်းလိုက်တဲ့အာဒီဝနာမူထား။နောက်ကံမကိုမူထား။ဥပနိဒိယပါ။ဥပနိဒိယ။ကံမနောက်တစ်ခါနတ်ကြီး။နောက်ဝိဇ္ဇာကျောင်းဝတ်ကနေဒီကိုကြည့်ပါဆုံးမကြည့်ပါအဲဟောဒီကိုအကောင်လုံးကမှခဏကြည့်ကြည့်ပါဘောင်းကောင်လေးမှာနားပြီးဒုတိယမှာကအာဒီတိုးလာတော့ဟောဒီကိုတတိယကစံပါသေးတယ်ကျောင်းကောင်းလုံးနားပြီးကြည့်ရဆက်ဆက်ပါကျောအနန္တရရဲ့သဘာဝမှာဟောဒီကိုကောင်းတော်ငါးပုစီနဲ့ကောင်းတော်ငါးပုစီဆိုတော့သူကအနန္တရကိုမြင်ထားတယ်မြင်ပြီးလေးပုစီတော့ပရမကရဏမှာသိကြရတော့အနန္တရမြင်သမဏန္တတဘာသာ၌ဆိုပြီးတော့အနန္တရသောတာပိတာကိုပြောတယ်ဒီတရားတို့ဒီအနန္တရသမဏန္တနှစ်ပုစီတော်တရားမျိုးကိုတို့ကြောင့်ဒီတရားတို့ရုပ်လုံးနိုင်အနန္တပုစီကသမဏန္တရေသတ္တဝိညာတယောဟောတိ။ညာတာတောတာ။ဒါဥပနိဒိယလည်းအခု။တော့ခုနလိုရှိနေသေးတာအနန္တရာသောတာ။ဒီဥပနိဒိယတို့လည်းအနန္တရာသောတာ။အာဒီအတွက်အာဒီသောတာ။ကာမအတွက်အနန္တမသောတာ။နတ်ကြီးအတွက်အနန္တရာ။ဒီကတာအတွက်အနန္တရာ။တော့အနန္တသောတာဆိုတာ၄ချက်ပါ။ဒီကြောတော့ငါးပြီးပြတယ်။ဒါဆက်ဖြစ်တယ်။ဒ
နောက်အာဒီကိုအချက်ဆိုလိုက်အာဒီဆိုလိုက်တော့ဒီခဏငါးပြီးပြန်လာတော့သာဒီနောက်ဆက်လာအဘိဓိပ္ပာယ်နောက်ကံမဆိုပြီးတော့ဒီမှာရှိတဲ့ကရဏသုံးချက်ဉာဏ်တရားရဲ့ဒေဝိဉ္စအဲ့ဒီဒေဝိဉ္စကိုပြန်ပေါင်းလိုက်တော့သောတဘာဂက6ပေါက်တိကရဏဘုံသစ္စာဒီကံကိုရအောင်ပါလို့ပေါက်တယ်နာမတူဝင်ထားတဲ့ဘောပေါက်အဲဒီလိုသမဏန္တရကိုပေါင်းမယ်ဆိုတော့သမဏန္တကိုပြန်ထားလိုက်ဒီကသမဏန္တလို့ဒီကသမဏန္တလို့ပေါင်းတာပဲအဲ့တော့ဒီလိုသမဏန္တကိုထားလို့ရှိရင်သမဏန္တရဲ့ကရဏကိုသာကိုသမဏန္တဘာမျိုးမတူဘူးလားဆိုတော့ဒီမှာပြောတာဒီကဘာဘီဝနာနဲ့သာသနာတော်ဒီကသမဏန္တကိုသာဒီဘာမျိုးရအောင်လဲသာတယ်ဒီဘာမျိုးရအောင်လဲဆိုတော့အာရမေအာရမေကိုသုံးပြီးတော့ဒါကြောင့်ဒီလိုပြောတယ်နတ်ပြည်တော်တော်ဒီဝဲနတ်ပြည်တော်တော်နတ်ပြည်ကိုမြင်ထားလိုက်လို့ဉာဏ်သာဉာဏ်ပေါင်းပါနေကြဝိသကရဏာနာရှိတယ်မာလုံးကတော့ဒီလိုပဲအသာရဏတတ်တာသူ့ကိုမြင်ထားလို့ကြံရပါတယ်ဝိသကရဏာအဲ့တော့ဒီအနန္တရာရဲ့သမဏန္တရာရဲ့နတ်ပြည်တော်ရဲ့ဒေဝတိကအာရမနာယံနန္ဒဘာသမဏဘာနတ်ပြည်တို့ကဒေဝိတ္တဘောနောဘောသာမိတ္တကရဏာတို့ဒီဟာကိုဒီလိုတည်းပြောနောင်ဘုရားဘုံရဲ့စာရှိတော်နောင်နောက်တော်
နာမခန္ဓာ၄ပါးဒီတရားတို့သည်သစ္စာသာသာဝိယုတ်တအတ္တိယောယကလေးပစ္စည်းတော်တရားမျိုးကြီးထို့ကြောင့်သူတရားတို့ကိုအမှုလုံး၌သစ္စာသာသာဝိယုတ်တအတ္တိယောယကံဒီသီလိယေတရားတိုင်းဟောကုန်သီလိတော်ကားကြတော့ပြရာဟုတ်ကြပါသားတော်အဲ့ဒါကိုတဘာကလုပ်တယ်။တဘာကလုပ်ရင်သိခါရတာမျိုးဒီလိုတဘာကလာ။သိခါရတာမျိုးအတိတဘာကသိခါရတာမျိုးအာဝိဒတဘာကတဘာကပုံးချက်။အဲ့ဒီတဘာကပုံးချက်ကိုပြန်ပေါင်းလိုက်တဲ့ခန္ဓာဖြစ်တယ်။ဒါကြောင့်ငိုရတဲ့အတွက်သိပြီးသား။အဲ့တော့သိခါရတာဝိညာဉ်ကအတိအကျတော့ကအတိဖြစ်တယ
တာလေးကြီးရဝိဇ္ဇာတဲ့ကူးရလို့လည်းပါတယ်ကူးရပထမဆုံးစတိုးတဲ့ဟာကတော့နောက်ကဟာစာရင်းကတပါနေတတ်တယ်ဒါကနာမည်သေးတယ်အဲ့လိုနာမည်သေးတာတော့ပေါ့မှန်မှပြောတယ်ဒီဘာလို့ဒီလိုလဲဘောမတော်တော်တော်နဲ့ပုံတော်အရင်ကြီးအာရမနာဥပါမိတရားကိုဒါအရာကောက်ပြီးကြံတော်တရားကိုပေါ်ထုတ်ခဲ့ပါတယ်။ဒီဟာဆိုတာကအဲဒီဟာကိုနာမည်ကျိုးပါတော်စာစုရတဲ့အပြာဥပါမိ။အခုဒီကြံတော်တရားကိုပေါ်ထုတ်ကြတယ်။ဒီလိုရှိတယ်။ဘုရားကိုအဲဒါကိုနာမည်ပြီးလိုက်တော့စာမေးပြီးရသူ့ရဲ့ဇာတာဝေဒီယတာအခုအားတော်ဒီရတာကရနာဖြစ်နေတဲ့ရောပေါ်မှာဒီကြီးကသဟာမျိုးတွေမှာလည်းပါတယ်အာရဏမျိုးတွေမှာသူကသကိမကကသဟာဝေမျိုးတွေမှာပါတယ်ဉာဏ်ရောတာအဲတော့ဒီကြီးကသကိမကကရနာအားဖြင့်ဒီကြီးကသကိမကကရနာအားအာရဏဥပါနိယကရနာကုရေကတာသာကုရေကတာအတ္တဝိရကရဏာသာမိတ္တယကုရေကတာအတ္တဝိရကရဏာဆို၃ပါးကြာပြီဟောတုံးပါးတို့ကိုအာရမဏဥပါဒိယကရဏာ၌ဖြစ်တယ်။အာရိဒုရပြောင်းတယ်။ဘုနာတော့အာရမဏတော့တော့ဣတိဝါဒိယကရဏာလို့ခေါ်တယ်။ဣရာဘောဒကအာပုရိယကိုဝတ်ထားတယ်။၃ရက်၃ရက်ဆိုတော့ဒီဟာကိုသဘာဝလုံးလို့ဒီအတွက်မကူရပါဘူး။ဒါကဒီလိုမျိုးဘာမှမနာတော့ပါဘူး။ဥပါမေတရားတော့ပါဘူး။ဒါကတော့ဒီဟာအတွက်သိရအောင်။အောက်အားကိုရတဲ့အတွက်ကသုံးချက်ရတယ်။သုံးချက်ကိုလုံးပါနေရပါဘူး။ဘာမှမနာပါနေရပါဘူးလားဆိုတော့ဘုံနောက်ကသူ့ရဲ့ဇာတာအတူအာရုံရတာသဘာဝအဲတော့ဒီနှစ်ခုကသောရတိသာအတွက်အဖြစ်သဘာဝနဲ့ပြောဒီသုံးခုကသဘာဝသုံးချက်ဒါမျိုးကရဏာကြတော့ဒီလိုပဲနောက်ပြီးတော့မိစ္ဆာယဝိဇ္ဇယတာမိစ္ဆာယဝိဇ္ဇယတာကအဓိပတိသာအဓိပတိမူရကရဏာ၌ဘုရားဟောတာဖြစ်သည်။နောက်ကအဓိပတိဝေဇိတာကရဏာ၏သဘာဝကိုဘုရားဟောတာဖြစ်သည်။ဘုရားရှင်ကဒီနေ့အားလုံးပါပါ့။အဲ့တော့အဓိပတိရဲ့သဘာဝအဆုံးမှာဖြစ်သည်။ဒီနေ့ဆုံးဒီနာတော်ကိုအာရမဏတို့ဖြစ်ခဲ့တယ်။ဘုရားရှင်ဟာဒီတိုင်းလေးတွေမှာပါလာကြည့်။အောင်းနဲ့တော့သဟာမျိုးရပါလိမ့်ပါရဟာသဟာမျိုးရပါလိမ့်ပေါ့။ဘုမာအတိအောင်းလာတဲ့မြေကြီးရတယ်။ဒီမြေကြီးမြေကြီးအောင်းပြုတဲ့အတိအောင်းလာသဟာမျိုးရမှာလေ။ပြီးတော့ဒီပစ္စည်းနဲ့မြေကြီးရတဘာကတော့အဒီနဲ့မေဒီယာသဘာဝတော့သောရပင်သာကသဟာမသောရပင်သာသဘာဝတော့ပေါ့လေဒီဒီယာအနေနဲ့မေဒီယာကပေါင်းပါဒါကြီးသဘာဝသောရပင်သာနောက်ကသူ့ဒီဘက်ကအာဒီသောရပင်မေဒီယာပါတယ်ဝတ်ထားအဲ့တော့အဒီတိမူမိတ်ရသဘာဝအတိုင်းဆိုတဲ့အလုံးစုံသောသာဝတ္တတိအလုံးစုံသောဥသာရဏတိအဲ့ဒါနဲ့ဆိုရင်ဒီပေါ်ဆုံးပါဠိလိုဆိုဥသာရဏဒီတရားတို့ဒီအဒီတိမိတ်ရသတိသတ္တတရားမျိုးကိုဘုရားဆိုတရားတော့အဒီတိတရားမျိုးတွေအဒီတိတရားတွေပါအာရိမာသင်္ခါတ္တဘုရားရှင်ပါသင်္ခါတ္တဘုရားရှင်ပါဘုရားရှင်ပါ
တော့သာမင်းမှာကကြာကြာကြာတော့ပဲကုကြာအဝိကြာကြာကုကြာကုကြာကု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 ကြာကုကြာကုတော်တုံးတဲ့အာကုဝါကြီးအာကုကြာအာကုဝါကြီးအာကုတော်တုံးတဲ့နောက်ကြာကြာတဲ့ဘောဝဋ္ဌာရီကကြာအာကုတော့ကြာကြာကြာအာကုကြာကဖြစ်တယ်အဲ့တော့ကကရဏာလေးကိုသွားတယ်ဒီသဟာမျိုးမဟုတ်ဘူးကျန်တဲ့အားလေးပဲအဲ့တော့ဟောတနည်းအားဖြင့်ပြောရင်ဒီသဟာမျိုးဝတ်တာဒီသဟာမျိုးနဲ့ဝတ်တာမျိုးကိုဟောတာတယ်ဟောရင်ဟောချင်မှာပေါ့အဲ့ဒီကိစ္စကလေးကဟောဝိဒကသုဒ္ဓေဝိဒကသရဏတော်အရာတွေ့တာဓာရီအာသကူလုံးကိုပြောတယ်သကူလုံးဆိုရင်အဲ့ဒီသကူလုံးပါတယ်ဘုရားရှိရတရားရှိရတရားရှိတော့ဒီသဟာရေမှာဘာမှမဖြစ်ဘူးသဟာရေမှာသင်ဟာအိမ်မဲ့ပေါ့ဘုရားဒီဟာအိမ်မဲ့အဲ့တော့အဲ့ဒီအာသေမဲ့ကျောင်းမှာဒီလိုတူရအာဟာရအဲ့တော့ဒီမှာတော့ဒီကမှတ်ချက်ကျောင်းထဲမှာတော့ဒီပါဘာသာတော့နှစ်ခုပြန်ပြောဘာသာကနာတော့ဘာသာတော့ဘာသာတော့ဘာသာတော့ဒီလိုပေါ်ရတဲ့ဒီလိုပါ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 တဲ့